နယူးဇီလန်ဝန်ကြီးချုပ်နှုတ်ထွက်မဲ့ကိစ္စဖြစ်ပေါ်မှုအပြီးအဲ့ဒီနေရာမှာအစားထိုးနိုင်ဖို့အတွက်မဲခွဲဆုံးဖြတ်မှုတစ်ချက်ကိုကိုယ်စားလှယ်တွေကပြုလုပ်ခဲ့ပါတယ်။အသက်52နှစ်အရွယ်အာဒမ်ကသူမဟာနိုင်ငံကိုဆက်လက်ပြီးဥဆောင်ဖို့ဆန္ဒမရှိတော့ပါဘူးလို့ပြောကြားခဲ့ပြီးဖေဖော်ဝါရီလအစောပိုင်းထက်နောက်မကျဘဲယာရုမနှုတ်ထွက်ကပြန်လည်အရွေးခံဖို့လည်းမကြိုးစားတော့ကြောင်းဇန်နဝါရီလ16ရက်နေ့ကပြောကြားခဲ့တာပါ။သူမရဲ့အဆိုရဝန်ကြီးတဦးလည်းဖြစ်ထိတ်တန့်ပြန်ပြတ်တဦးလည်းဖြစ်တဲ့ခရစ်ဟက်ကင်ကတော့ကိုယ်စားလှယ်လောင်းအသစ်တဦးကိုလီဘာတီပါတီအမတ်တွေကဗော့တူညီမှုရရှိဖို့ပြောလင့်ထားပြီးသူ့အနေနဲ့ရွေးကံဖို့အစီအစဉ်မရှိဘူးလို့လည်းပြောကြားခဲ့ပါတယ်။နယူးဇီလန်သားတွေရဲ့အကျိုးစီးပွားအတွက်ဒီဆုံးဖြတ်ချက်တွေကိုချမှတ်ရေးမှာတေချာအောင်လုပ်ဖို့ကျွန်တော်တို့မှာတာဝန်ရှိပါတယ်လို့သူကဆိုပါတယ်။တကယ်လို့များကိုယ်စားလှယ်လောင်းတဦးဟာလာမယ့်တနင်္လာနေ့မှာလက်ရှိဝန်ကြီးချုပ်ကိုတာဝန်ချက်ဆိုင်ခွင့်အတွက်အဆိုပြုခဲ့တဲ့ဆန္ဒမဲတွေရဲ့သုံးပုံနှစ်ပုံကိုမရယူနိုင်ပါကခေါင်းဆောင်မှုပြိုင်ပွဲဟာပုံမှန်ခြေပြန်းတဲ့အခြေအနေဖြစ်သွားနိုင်တယ်လို့လည်းသိရပါတယ်။မှတ်ချက်ပေးသူတွေကတော့ဟက်ကင်၊ယခင်ကတာဝန်ထမ်းဆောင်ခဲ့တဲ့ကျွမ်းမာရေးဝန်ကြီးဟောင်းနဲ့လက်ရှိပညာရေးနဲ့ရဲတပ်ဖွဲ့ဝန်ကြီးလက်ရှိတရားရေးဝန်ကြီးကီရီဟယ်လန်တို့ဟာဝန်ကြီးချုပ်အခန့်ကဏ္ဍအတွက်ဖြစ်နိုင်ခြေရှိတဲ့ကိုယ်စားလှယ်လောင်းနေလို့ထောက်ပြထားတာပါ။အာဒန်ဟာရွေးကောက်ပွဲအတွင်းဂျာနေဝူကြီးရဲ့ထားကြောင်းနက်ဖီယာလီစိတ်မှာတောက်ချာနေကမီဒီယာတွေကိုပြောကြားခဲ့ပါတယ်။အရေးကြီးဆုံးအရာကတော့ကျမတို့ဟာလုပ်ငန်းစဉ်ကိုအာရုံစိုက်ဖို့ပါပဲ။ထင်မြန်ပါတယ်ဒါကနယူးဇီလန်သားတွေအတွက်အရေးကြီးတဲ့ကိစ္စရပ်တွေကိုအာရုံစိုက်ပြီးအစိုးရအဖွဲ့ကိုမြန်မြန်ဆက်ဆံပြန်ပြောင်းနိုင်စေဖို့တည်ချာစေပါတယ်လို့သူမကပြောခဲ့တာပါ။ယာဒူမနှုတ်ထွက်ရန်ဆုံးဖြတ်ချက်အတွက်နောက်နိုင်ရခြင်းမရှိဘူးလို့လည်းသူမကဆက်လက်ပြောကြားခဲ့ပါတယ်။အနိုင်ရရှိသူတွေအနေနဲ့လမ်းမဲ့အထူးရေကောက်ပွဲမတိုင်မီအထိဝန်ကြီးချုပ်ဖြစ်လာမှာဖြစ်ပြီးအာဒန်ရဲ့ခေါင်းဆောင်တက်တန်းဟာဖေဖော်ဝါရီလ9ရက်ထက်နောက်မကျဘဲဂုံဆိုးမှာဖြစ်ပြီးအထွေထွေရေကောက်ပွဲကိုအောက်တိုဘာလ14ရက်နေ့မှာကျင်းပမှာဖြစ်ပါတယ်။